ထိုင်းမြန်မာနယ်စပ်ကပြည်ပခဇုံထဲမှာမရှင်းလင်းရသေးတဲ့မြေမြုပ်မိုင်းတွေကြောင့်ခြေပြက်လက်ပြက်ဖြစ်ရသူတွေထဲမှာဆင်းနေလဲပါဝင်ပါတယ်။ထိုင်းနိုင်ငံမြောက်ပိုင်းမှာဖွင့်ထားတဲ့ဆင်ဆေးရုံဟာမြေမြုပ်မိုင်းကြောင့်ဒုက္ခိတဘဝရောက်သွားတဲ့ဆင်တွေကိုဘဝသစ်ပြန်ဆနိုင်အောင်ကူညီပေးနေပါတယ်။အပြည့်အစုံကိုတော့အောင်သူကသတင်းပေးပို့ထားပါတယ်ရှင်။လုံခဲ့တဲ့ဆင်းနှစ်လောက်ကထိုင်းမြန်မာနယ်စပ်တလျှောက်မှာထောင်ထားတဲ့မြေမြုပ်မိုင်းတလုံးကိုနေမိလို့ခြေတော့ဆုံးရှုံးသွားရတဲ့ဆင်မာလေးမူရှာဟာဂျွန်လ29ရက်ဗိုလ်တပူးနေ့မှာတော့သူ့ရဲ့ကိုယ်ချိန်မြောက်ခြေတုကိုလက်ခံရရှိခဲ့ပါတယ်။မိုင်းနေမိချိန်တုန်းကအသက်9နှစ်ပဲရှိသေးတဲ့ဆင်မာလေးမူရှာကိုထိုင်းနိုင်ငံမြောက်ပိုင်းလမ်းမန်းခရိုင်အာရှဆင်မိတ်ဆွေများဖောင်ဒေးရှင်း FAE ကလှူဆောင်နေတဲ့ဆင်ဆေးရုံကိုပို့ဆောင်ပေးခဲ့တာပါ။နှစ်နှစ်အကြာမှာတော့ခွဲစိတ်ဆရာဝန်တပ်ချင်းကြည်ပါကိတ်ကခြေတော်အစ်တစ်ချောင်းနဲ့ဘဝတစ်ကိုပီးအပ်ခဲ့ပါတယ်။စင်ကလေးမူရှာအွယ်ရောက်လာချိန်မှာတော့ဆရာဝန်ကပိုတစ်လွင်ရှည်လျားပြီးခိုင်ခန့်တဲ့ခြေတုတွေကိုပုံစံထင်ပေးခဲ့ပါတယ်။သူလမ်းလျှောက်နေတဲ့ပုံကဟန်ချက်မညီဘူး။ကြောယိုးကလည်းကွေးတော့ပဲ။သူတည်သွားနိုင်တယ်။မူရှာအတွက်နောက်ဆုံးပေါ်ခြေတုလက်မခံရသေးခင်မှာဆရာဝန်တပ်ချင်းပြောသွားတာပါ။ပထမဆုံးခြေတုကိုမူရှာကိုပေးခဲ့တော့ကသူရဲ့ကိုယ်အလေးချိန်ကကီလိုဂရမ်600ပဲရှိခဲ့ပေမဲ့အခုတော့ကီလိုဂရမ်2000ကျော်တဲ့အရွယ်ရောက်ဆင်မာကြီးတကောင်ဖြစ်နေပါပြီ။သူ့အတွက်ခြေတုတစ်ကိုတာမိုပလတ်စတစ်တန်မနီနဲ့အလက်စတိုမာတို့နဲ့ပြုလုပ်ထားတာပါ။နောက်ထပ်ခြေပြက်ဆင်တကောင်ဖြစ်တဲ့56နှစ်အရွယ်ဆင်မာကြီးမူတာလာကလည်း FAE ဆေးရုံမှာရှိပါတယ်။မူတာလာကလည်းထိုင်းမြန်မာနယ်စပ်ပေါ်ကမြေမြုံပိုင်းတစ်လုံးကိုနေပြီးလို့ဘယ်ဘက်ရှေ့ခြေတစ်ဖက်ဆုံးရှုံးခဲ့ရတာပါ။သူခြေတော့ကတော့ခြေကျုံးဝတ်အပေါ်ပိုင်းပြတ်ထွက်သွားတာဖြစ်ပြီး2009ခုနှစ်ကလေးကခြေတုတွေအကြိမ်ကြိမ်အစားထိုးခဲ့ရတာပါ1993ခုနှစ်ကစတင်တည်ထောင်ခဲ့တဲ့အာရှဆင်မိတ်ဆွေများဖောင်ဒေးရှင်းဆေးရုံဟာကမ္ဘာပထမဆုံးဆင်ဆေးရုံဖြစ်ပြီးလက်ရှိမှာကုသပေးနေတဲ့ဆင်နာ18ကောင်ရှိနေပါတယ်ထိုင်းမြန်မာနယ်စပ်ဟာမြန်မာစစ်တပ်နဲ့တိုင်းရင်းသားလူနည်းစုတပုံတွေကြားပဋိပက္ခတွေကြောင့်မြေမြုံမိုင်းတွေထောင်ထားဆဲဖြစ်ပါတယ်ကျွန်တော်အောင်သူပါ